အဲ့တော့ညီမညီကိုမောင်တို့မတို့ရေအမေစုသတင်း breaking news ဆိုတော့မှဒါကျွန်တော်တို့တက်လာပါတယ်เนาะအမေစုသတင်းအကြောင်းတက်လာပါတယ်အဲ့တော့အမေစုသတင်းကဒီနေ့ဘာကြောင့်တက်လာတာလဲအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်အကြမ်းမက်စစ်ကောင်စီမရောက်လားနိုင်ငံရေးထွက်ပေါက်ရှာဖို့အတွက်အမေစုသတင်းနဲ့သမရာကြီးဦးဝင်းမြင့်တွေသတင်းထွက်လာတယ်ဒါကျွန်တော်တို့ပြောချင်တယ်အဲ့လိုပဲပြောချင်တယ်သူနိုင်ငံရေးထွက်ပေါက်ပိတ်သွားပြီသူဘာမှလုပ်လို့မရတော့ဘူးအကြမ်းမက်စစ်ကောင်စီမရောက်လားဘာမှလုပ်လို့မရတော့ဘူးတော်တော်များများသူပိတ်သွားပြီတော်တော်များများသူအလုံးလုံးလို့မရတော့ဘူးဆိုလို့ရှိရင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်သူထောက်တော့တယ်သမရာကြီးဦးဝင်းမြင့်ကိုသူထောက်တော့တယ်เนาะအဲ့ဒီအတိုင်းပဲဒါသူလုံတက်တဲ့အလေးအကျင့်သူလုံတက်တဲ့အကွက်နေဖြစ်တယ်เนาะသူဒီစိုးဝင်းနေဆိုတဲ့နာမည်ကိုလည်းထောက်တော့တာလေပြည်သူပြည်သားတွေကစိုးဝင်းဒီဘလို့ပုံစံဖြစ်ပါတယ်ဘလို့အနေထားဖြစ်ပါတယ်ပြည်သူပြည်သားတွေကစိုးဝင်းဘလို့အနေထားဖြစ်ပါတယ်အန်ကုန်နေပြီเนาะစိုးဝင်းကိုလည်းပြည်သူပြည်သားတွေကဟိုဘယ်လိုပြောမလဲသုံးတက်တက်တယ်ပေါ့ရဲ့လို့အချင်းကြီးရောက်နေတယ်ဘလို့အနေထားမျိုးရောက်တယ်သူမရပြောင်းတကြံနဲ့မြန်မာပြည်သူပြည်သားတွေကိုထိမ့်မဲ့လို့တော့လဲအဆက်ခွဲတာလည်းမဟုတ်ဘာမှသူအကျိုးမဖြစ်ပြောင်းတော့တကြံနဲ့လည်းသူထိမ့်တဲ့အခါမှာမြန်မာပြည်သူပြည်သားတွေကတကြံကိုမပြောပန်းကြဘူးညှဉ်းညွတ်ကြတယ်စီးလုံးကြတယ်သွေးစီးကြတယ်เนาะအဲ့လိုဆိုတော့တကြံနဲ့လည်းမြန်မာပြည်သူပြည်သားကိုထိမ့်နေတာစိုးဝင်းနဲ့လည်းမြန်မာပြည်သူပြည်သားကိုဒီအတားတကြံမှာထိမ့်လို့မရပြောင်းနောက်ဆုံးကြတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်သမရာကြီးဦးဝင်းမြင့်ကိုနေအိမ်အကျဲချုပ်တယ်အကျဲချုပ်ဘက်ကိုပြောင်းနေဆိုတဲ့အနေအထားမျိုးတွေနဲ့တော့ထွက်လာတယ်နော်အဲ့တော့ကျွန်တော်တို့တွေကအမေစုကအမေစုနဲ့သမရာကြီးဦးဝင်းမြင့်ရဲ့ကျွန်တော်တို့မြန်မာပြည်သူပြည်သားတွေကိုမှားတဲ့ဇာကားပေါ်မှာဆက်သွားရအောင်အဲ့တော့ပြည်သူကအဓိကပါတယ်နော်ပြည်သူကအဓိကပါပြည်သူနဲ့အတူပြည်သူကအဓိကပြည်သူဆုံးပြတ်ချက်ချပြီးတော့လှုပ်ဆောင်တမယအရာရာတိုင်းပြီးအောင်မြင်နေတာပဲအဲ့တော့ပြည်သူဒီအတီးကဖြစ်တယ်ပြည်သူဒီဆက်ပြီးတော့မှအလုပ်လုပ်ဖို့ကဆုံးပြတ်ပိုင်ခွင့်ကိုပြည်သူအပြည့်ပေးထားပြီးသားစဉ်းစားပိုင်ခွင့်ကိုပြည်သူတို့အပြည့်ပေးထားပြီးသားလှုပ်ပိုင်ခွင့်ကိုပြည်သူတို့အပြည့်ပေးထားပြီးသားပြီးသားအာဏာကိုလည်းပြည်သူတို့အပြည့်ပေးထားပြီးသားနော်အကြမ်းမဆက်ကောင်စီမှာအာဏာမရှိဘူးသူဒီအာဏာလုတာပဲရှိတယ်ဒါပေမဲ့အာဏာလုလို့ရတာဆိုအာဏာလုလို့ရပြည်သူလူကကိုမြန်မာနိုင်ငံရေးကိုပြည်နယ်အရေးကိုမျိုးကိုရာအရေးကိုကိုပိုင်အုံနောက်နဲ့ဆုံးဖြတ်ချက်နဲ့စဉ်းစားတတ်တဲ့ချင်းချင်းတတ်တယ်နော်အဲ့လိုမျိုးဦးဆောင်တဲ့အတွက်ကြောင့်ဘတ်ပေါင်းဆုံးပြည်သူလူကအောင်မြင်မှုအတိအကျကိုရရှိလာတာဖြစ်ပါတယ်အဲ့တော့ဒီတကြံရဲ့အောင်မြင်မှုအတိအကျကိုပြောပါဆိုလို့ရှိရင်အကြမ်းမဆက်ကောင်စီမရောက်လိုက်ခွေပြီးပေါ်ပြီးပြေးရတယ်တကြံပါပဲလို့ဒါကျွန်တော်တို့ပြောချင်တယ်သူတကယ်ပဲပြေးရတာပါမြန်မာနေဦးတချံမှာအကြမ်းဆက်ကောင်ညောင်းလိုက်ပြီခွေပြီးဝပြီးပြီးရတယ်အဲ့တော့ညောင်းပြီးမှတိုက်ပွဲဖြစ်ပြီဆိုတော့ညောင်းပြီးမှတိုက်ပွဲဖြစ်တဲ့အရာကိုကျွန်တော်ပြည်တန်တိုင်းကျင်တယ်ဆိုလို့ရှိရင်ရွှေကုတ်ကိုအရင်ဆုံးကြည့်ရတယ်ရွှေကုတ်ကဘာမှမဖြစ်တဲ့ရင်အဲ့ဒါညောင်းရုံတိုက်တဲ့ရတဲ့အားလုံးကတဲတဲ့ကြီးတုံနေလို့ဒါကျွန်တော်ပြောလို့ရတယ်ရွှေကုတ်ကဘာမှမဖြစ်ဘူးတိစားပြီးတော့မပြတ်သေးဘူးဟုတ်ကဲ့ကျွန်တော်တို့ကဗီရိုပါရိုက်တာပြကျွန်တော်မရအောင်ဗီရိုပါသွားရိုက်တာညောင်ဒီမျိုးဥမာကြည့်ပါဦးဘုံဒီလာချတယ်เนาะတော်တော်များများညောင်ဒီရဲ့မျိုးမှာလာချတယ်ပြီးတော့တို့ညောင်ဒီမျိုးနဲ့ပတ်သက်တဲ့တချို့နေရာတွေဖြတ်စီးလိုက်ကျွန်တော်အဲ့ဒါညောင်ဒီမျိုးတွေတော့မကြည့်တော့အဲ့ဒါကိုအရင်ကြည့်လိုက်တာရွှေပုတ်ကိုအရင်သွားကြည့်ရွှေပုတ်ကမှာစောချစ်သူကရွှေပုတ်ကိုစီမံကိန်းစောက်လို့ရေကိုမပြတ်တောင်းသူလုံးဆရာရှိတယ်လုံးပြီးတော့သူကဆက်လုပ်လိုက်တယ်ဒါဆိုတော့လွယ်နေပြီတခုခုတော့လွယ်နေပြီတိရတယ်လွယ်နေနော်မြောက်ဒီမှာစစ်ပွဲဖြစ်တာကိုပြပြီးရွှေကုတ်ကိုတိဆောက်လုပ်နေတာရွှေကုတ်ကိုဒီဘာကျူးပြီကျွန်တော်ပြန်ပြီးပုံမြင်ရွှေကုတ်ကိုဒီပညာရေး education center ဆိုရင်တော့လုပ်ကျွန်တော်တို့ကမပြောဘူးလုပ်စောချစ်သူတို့ကျွန်တော်တို့ကအားပေးလာရွှေကုတ်ကိုဒီပညာရေး education center ပါနော် economics အကျိုးပြုတဲ့ center ပါinternational level နဲ့ပတ်သက်ပြီးတော့အကျိုးပြုရဲ့စံတာတွေပါဆိုကျွန်တော်လက်ခံတိစောက်တာတွေက heavy grade ပဲเนาะမဲစောက်ထက်တော့မှတချို့တော့အပိုင်းနဲ့ပါတယ်အပိုင်းနဲ့ရှိတယ်ဟိုတာမန်မျက်စိနဲ့ကြည့်မယ်ဆိုဖျက်မျောစရာဒါမှမဟုတ်ကျွန်တော်တို့ news update တွေအတွက်ကတော့မနှမျောဘူးပြောစရာရှိရကျွန်တော်ပြောရပါမယ်เนาะ news update တွေပြတ်ဒီက education စံတာလည်းမဟုတ်ဘူးတန်မွေးဝမ်းကြောင်းစံတာလည်းမဟုတ်ဘူးเนาะဟာအကျိုးမှလည်းမပြူသူကလောင်းကစားတတ်တတ်เนาะအဲ့လောင်းကစားကိုဒီအင်ဂျင်နာချင်းနိုင်ငံအကြီးတဝိုင်းမှာရှိနေတဲ့တတိယလာကစားကြတယ်เนาะပြီးလို့ရှိရင်မင်းကြီးတွေက
မိန်းကလေးတွေကပြည်တစားလုပ်ပြီးရတယ်ဧကခံရတယ်ပြီးအထက်ထဲမှာသူဟိုတယ်တွေရှိမယ်ပြည်တစားအခန်းတွေရှိမယ်နော်နောက်ကြီးလေးနဲ့အခန်းတွေရှိဒါတွေနဲ့လည်းအထက်ထဲမှာသူကပြည်ကျဉ်ကျဉ်ပြီးလောင်းကစားလုပ်ကြမယ်ဖေးရိုက်ဖေးကစားတာတွေလည်းရှိမယ်ကက်စီနိုကစားတာတွေရှိဒါတွေပဲအထက်ထဲဘာမှမမောကြဘာမှမမရှိနောက်အဲ့ရှူကိုကိုဒီဆောင်ကြီးတွေအဓိကလုပ်ပြီးလာတာဆောက်ဖြစ်တယ်ว่าอธิกะลงไปได้ไอ้ไอ้อปายอธิกะตัวลงไปได้บ้ามาม้อเสียชื่อเออกินกินเนี่ยมาชื่อนี่แหละ DN นี่เนาะตัดสายอ่ะอภิสิทธิ์อ่ะอารมณ์ดีชวยปุ๊บสิไต่ใจมันรู้เว้ยเนี่ยเนาะเปลี่ยนตั้งลงได้อะกว่าดีชื่อป่ะเอ้ามาเลยสอกินกินเนี่ยเนี่ยปีดูบายเนี่ยเปลี่ยนตั้งลงเปลี่ยนตั้งพี่แล้วมากินกินเนี่ยเนี่ยปีดูบายเนี่ยเปลี่ยนตั้งลงแล้วมา Education Center เปลี่ยนลงได้ตําบลวันจ้องเซ็นเตอร์เปลี่ยนลงနောက်ပြည်ပြည်နယ်အတွက်လည်းအကျိုးပြုမယ်။နောက်နိုင်ငံတကာဆက်ဆံရေးဟောင်းတွေလုပ်ရတာ။ဒီနေရာတွေအားလုံး။အဲ့တော့ကက်စီနိုကိုကက်စီနိုလုပ်တဲ့အရာတွေအားလုံးကိုဖြတ်သိမ်းရမယ်။ဒီကက်စီနိုလုပ်တဲ့အရာတွေကိုဖြတ်သိမ်းဖို့အတွက်စောင့်ချစ်သူကလုံးဝသဘောမတူစောင့်ချစ်သူကိုကျွန်တော်ကပြည်ပြည်နယ်မှာကျွန်တော်တရားဆွဲရမှာဖြစ်ပါတယ်။ဆွဲလို့မရဘူး။ပြည်ပြည်နယ်မှာရှိနေတဲ့ပြည်ရဲ့အမျိုးသားတွေအားလုံးစောင့်ချစ်သူတရားဆွဲရတယ်။စောင့်ချစ်သူကိုပြည်ပြည်နယ်မှာပြုလို့ဒီလောင်းစားနဲ့ကိစ္စတွေနဲ့ပတ်သက်တဲ့အရာတွေအားလုံးကိုရုပ်သိမ်းလာမျိုးသိမ်းမှာမြုပ်သိမ်းမှုဆိုလို့ရှိရင်တော့ PM နဲ့ပြသမယ်အချက်လက်တစ်ခုပါဒီရွှေကုတ်ကိုပြင်ပြီးပိုင်သိမ်းမယ်တော့ဘာမှတော့မပြောဘူးဟုတ်ပိုင်ဆိုင်တာနဲ့စီစဉ်နေအားလုံးဝင်နေဖြစ်တယ်ဆိုတော့ကျွန်တော်ခါလိုက်ချင်တယ်ဒါပဲလုပ်လို့ရတယ်ဒီချက်လက်ပဲရှိမျက်နှာထောက်ကြအောင်နော်အဲ့တော့စောချစ်သူရဲ့လက်အောက်မှာရှိနေတဲ့စောချစ်သူမူရတဲ့တပည့်ပေါင်းကြောင်ကြောင်သာရှိတယ်။နော်။စောချစ်သူမူရတဲ့တပည့်ပေါင်းကြောင်ကြောင်သာရှိတယ်။သူတို့တွေဒီနဲ့ပြီးဘက်ရမလား။ဒီနဲ့ပြီးသူဘက်ရမလား။အပြတ်မယ်။မမေးဘူးဆိုလို့ရှိရင်မင်းကလည်းတဲ့ဒီလိုပဲပြောတတ်တာပါကွာတဲ့။ဒါဒီအမှန်တရားလေကွယ်။အမှန်တရား။နော်။တင်းရင်လူမျိုးဖြစ်ပြီးကရင်ပြီးသူပြီးသားတွေကနောက်ရိုးနောက်ရေးအတွက်ကိုမစင်းသားရင်ခမည်းကလူယုံတာနော်။ဆုံးပါတယ်နော်ပြင်မျိုးဖြစ်ပြီးပြင်မျိုးဆက်တိတ်တည်းရဲ့အနာဂတ်ပြင်ပြည်သူလူထုရဲ့အနာဂတ်ကိုမစင်စားပဲနဲ့စုပြီးကွန်မန့်ရေးမယ်ဆိုလို့ရှိရင်ခင်ဗျားဒီလုံးပါတော့ကျွန်တော်တို့စကားပြောနေတဲ့အရာတွေအားလုံးကကျွန်တော်ပြင်မျိုးမဟုတ်ဘူးဒါပေမဲ့ကျွန်တော်က favorite ပြီးတော့ group ကိုသွားမှာဆိုတော့ဘုံသဘောတူညီတဲ့ပန်းနိုင်တူက favorite ပြီးတော့ favorite ပြီးတော့ group ဘက်ကိုသွားဖို့အတွက်ကကျွန်တော်ကအာနာရှင်နဲ့ဆက်နွယ်သမျှအရာတွေဒီဆိုင်လုပ်ငန်းတွေအဲ့ဒီအရာတွေကိုထောက်ပြမှာရအောင်ဟုတ်ကျွန်တော်တို့တွေကထောက်ပြတာပဲရှိနေသေးတယ်ကျွန်တော်စစ်မတိုက်ဘူးခင်ဗျားတို့အရင်ကတည်းကပြီးတော့ခင်ဗျားတို့အုံနောက်တွေကကျွန်တော်တို့ပြောပြတဲ့ဒီအတွေးကအစ်စ်တီခင်ဗျားတို့လက်မခံနိုင်ဘာဖြစ်လို့လက်မခံနိုင်လဲဆိုတော့ခင်ဗျားတို့ကစက်နဲ့အဟောင်းဖြစ်နေတယ်ခင်ဗျားတို့ရဲ့အုံနောက်တွေက update မတင်ဘူးခင်ဗျားတို့ရဲ့အုံနောက်ကအနာဂတ်ကိုကြုံမနေဘူးအနာဂတ်ကိုကြုံမြင်တဲ့အုံနောက်တီကရင်ကတစ္ဆာဖောက်တာဗလားသားလို့တော့မပြောနဲ့ကရင်တစ္ဆာမဖောက်ဘူးတစ္ဆာဖောက်တဲ့လူကနမည်နဲ့ပုံကူနဲ့ကတက်ပြောတာဘုံဆိုပြီးအားလုံးကိုသိကြပြီးတော့ပြောလို့ရဒါကျွန်တော်တို့ကထောက်ကြတာနော်ဘာဖြစ်လို့လဲဆိုတဲ့အခါတိုင်းနာအကြီးကထိလေရွှတ်တယ်ခင်ဗျားတို့ပြောချင်းရင်နမည်နဲ့ပုံကူနဲ့တက်ပြောတာဘောပါဘယ်ပုံကူကဘာကျူးလို့နေဘယ်လိုင်းကျူးလို့ဘယ်လိုကျူးလို့လဲဆိုတော့ကိုယ်တိုင်ကိုကြသွားလိမ့်မယ်ကိုယ်တိုင်ကိုကြလေးလာပြီးတော့မှထုတ်ပြတာသဘောပေါက်လားကိုယ်တိုင်ကိုကြလေးလာရတယ်အခုမြောင်းလီတိန်နဲ့မတိန်ဘူးကျွန်တော်တို့ကိုယ်တိုင်လာလေးလာတာတကယ်တိန်လားမြောင်းလီမျိုးတိန်လာမတိန်ဘူးလားကျွန်တော်တို့ဒီတိုင်းပြောနေတာပေါ့ကျွန်တော်တို့မြောင်းလီအမှတ်တရအောင်မှာရှိတယ်မြောင်းလီအမှတ်နဲ့တရအောင်မှာရှိတယ်နော်ရှင်းရှင်းပဲပြောပြတာကျွန်တော်တို့ဒီအကြောင်းကြီးချပြတယ်ဒီအကြောင်းကြီးချပြတယ်ဆိုတော့ကျွန်တော်တို့အလဘတလဘချပြနေပါဘူး။မြောင်းကြီးအမတ်နဲ့တရားအောက်မှာရှိတယ်။မြောင်းကြီးအမတ်နဲ့တရားအောက်မှာရှိတယ်။အရှိမမြောင်းကြီးရဲ့မြို့မှာကျူစုပါအီဆိုဓာတ်ပုံရိုက်တာမှန်တယ်။ဒါပေမဲ့ဒီဘက်ထိုင်းမြန်မာချစ်ချီအမတ်တကိမ့်မှာစစ်ခွေးတရားအလုံးလုံးတော့ထိုင်းမြန်မာချစ်ချီတရားနှစ်မှာစစ်ခွေးတရားအလုံးလုံးတော့အဲ့ဒါမျိုးရှိတယ်။နော်အဲ့တော့မြောင်းကြီးမြို့နဲ့ပတ်သက်ပြီးတော့မှအခုအထဲထဲမှာအကျင့်အနေဆွေးနွေးနေတဲ့ကာလကဒါကျွန်တော်တို့ပြောပြရအောင်အဲ့လိုအကျင့်အနေပေါ့နော်ဒီရန်ညီနဲ့စောချစ်သူနဲ့နောက်တခြား PC အဖွဲ့တွေပေါ့အကုန်လုံးအကျင့်အနေဆွေးနွေးပါမယ်နော်တို့ရဲ့
ဟိုပတ်တနာ live ဒီပတ်သက်ရပတ်သက်ရအကြောင်းကိစ္စတွေတို့အခြေအနေဆွေးနွေးတော့ပါပဲเนาะဘာပြောလို့လဲဆိုတော့ကတော့ဒီလူကတော့ဒီလိုနေပြင်လာပြီဒီလူကတော့ဒီလိုထောက်လာပြီဒီလူကတော့ဒီလိုအနေထားတွေတော့ပြောလာပြီငါတို့လည်းလမ်းယူမလဲဘယ်လိုပုံစံတွေယူမလဲဒါတွေတော့တို့တွေအများကြီးပဲဆွေးနွေးကြပါပဲတိုင်မကြပါပဲအဓိကပြည်သူအတန်ထွက်ဖို့ပြီးဖို့ကအရေးကြီးတာပြည်သူလူထုအတန်ထွက်တာကပုံပြီးအရေးကြီးတာအဲ့တော့လည်းတို့စောင့်တယ်အဲ့တော့ကျွန်တော်တို့ပြည်သူလူကအတန်အများကြီးထွက်ပြရနော်အဲ့တော့အခုမြောင်းလေးမျိုးနဲ့ပတ်သက်တဲ့ဒီပတ်ဝန်းကျင်တဝိုက်ကိုအဲဒီစစ်တိုက်နေတဲ့ဒီနေရာတွေအားလုံးကိုဥဆောင်နေဘူးဘူစောရန်နိုင်ဖြစ်တယ်နော်ဘူစောရန်နိုင်ဘူစောရန်နိုင်ကအမှန်တိုင်းပြောရမယ်ဆိုလို့ရှင်သူကခင်ညွန်းနဲ့ခင်ညွန်းရဲ့လက်အောက်ကထွက်သွားတယ်နော်ခင်ညွန်းရဲ့လက်အောက်စကားဆာနဲ့သူကစကားဆာအတောင်းသူကောင်းကောင်းလေးကြွားနေပြီဘူစောရန်နိုင်ကဟိုဘူတာဘောရဲ့ဆရာလို့ပြောကြတာဒီအကြောင်းပြောလို့ဘူတာဘောရဲ့ဂုဏ်သိက္ခာတွေကျွန်တော်ကချူးချတာမဟုတ်ပါဘူးနော်ဘူတာဘောကသူ့ရဲ့ယူသားတဲ့ကောင်ကသူ့အတူရှိပြီးသားဘူရန်နိုင်ကသူ့ရဲ့လမ်းကြောင်းသူ့သွားမှာဘူတာဘောကလည်းသူ့လမ်းကြောင်းသူ့သွားမှာအတိကပြည်သူဘောမှာဘသူတည်ယူသားလဲမယူသားဘူးလဲဆိုတာကိုကျွန်တော်ကသိဖို့တော့ပဲဘုဘွဲ့ပြပြသိဖို့တော့ပဲဒါကျွန်တော်ကပြောပြချင်တာဖြစ်တယ်အဲ့တော့ဘူရန်နိုင်ကဘူရန်နိုင်ကဒီအနောက်ဘက်ကနေပေါ်မှာသူတို့ဒီစီရီနဲ့ပတ်သက်တဲ့အကြောင်းတရားတွေအားလုံးလုံးလုံးများများကိုသူတို့တွေဒီအဲစီမံတဲ့လူဖြစ်တယ်လို့ဒါကျွန်တော်ပြရတဲ့အပြင်ဒီပတ္တနာလိုက်ဒီစောချစ်လူနဲ့ဘယ်လိုကိစ္စတွေရှိမလဲ KM BC ကိစ္စတွေเนาะအဲ့ဒါတွေအကုန်လုံးအားသူတို့အကုန်လုံးအားလုံးကိုမှာကျွန်တော်တို့တက်ပူသိတယ်ဗျာသူတို့ရဲ့အတွင်းကိစ္စသူတို့အချင်းချင်းပူပြီးသိတယ်အဲ့ကိစ္စတွေအားလုံးပြီးဒါပေမဲ့ဘူရနိုင်ဒီစကားဆာနဲ့ပတ်သက်ပြီးတော့မှာလူဒီအန်တူနေရတော့ဂျင်းကြီးဘာကြောင့်လဲဆိုတော့ခင်ညွန့်ရဲ့လက်အောက်ကနေပေါ်တဲ့အတွက်ကြောင့်เนาะခင်ညွန့်ရဲ့လက်အောက်ကနေတော့စကားသူကဒီနေရာကိုမယူခင်မှာအဖိုးမှုသူစေဖို့ရဲ့ဒီနားမှာလည်းနေခဲ့ဘူးလေ။နော်ပိုရနိုင်ကနော်အဖို့မှုသူစေဖို့တော့အခု NCA NCA နဲ့ပတ်သက်ပြီးတော့မှဒီလက်မှတ်တွေပါတယ်ထိုးထားပြီးတော့မှချင်းပိုင်မှာတော့တွေ့ရအဖို့မှုသူစေဖို့လို့သိရမလား။အဲအဲ့ဒါຫນွေဦးတော်လိုင်းမှာအဖို့မှုသူစေဖို့အလူငွေပေးတဲ့နေရာဘယ်သူတွေလဲ။အဲအဲ့ဒါညီမလည်းပြန်လိုက်။အဲ့ဒါဆိုရင်ရောက်ဒီမျိုးကောင်းကောင်းလေးကျွန်တော်ပြန်ပေါ်မှာတုံ့တက်တက်သွားလိုက်။ဒီလူတွေပဲချဲ့လိုက်ပြီလား။ဒီအုပ်စုပဲဒီနားလေးမှာချဲ့လိုက်ပြီးပြည်သူလူထုကိုနားမလဲပါရိုက်လုပ်တယ်။သဘောကပြလေ။နော်ရွှေဘုတ်ကူများခင်ဗျားတို့လည်လာလို့ရတယ်အဝေးမဟုတ်ဘူးဘာလို့ဆိုကောက်လည်လာတာရွှေဘုတ်ကူသွားကြည့်လိုက်သူတိဆောက်ရေးမပြတ်ဘူးကျွန်တော်တင်ထားပြီးတာလေကျွန်တော်ရဲ့ page မှာနော်တင်ထားပြီးတာသူတိဆောက်ရေးပြတ်သူ AC ပဲ spice ပါပဲမြောက်မျိုးသားဖြစ်နေတာရွှေဘုတ်ကူဒီလောကကိုတိဆောက်ရေးမပြတ်ဘူးတပိုင်းမြောက်ပြီးဒီစစ်တာဖြစ်နေတာဒီအမတ်တစ်တကိတ်မှာစစ်ခွေးတွေကအလုံးလုံးကမပြတ်ဘူးအဲ့ဒီအလုံးလုံးတဲ့အရာတွေအားလုံးကိုစောချစ်သူကအကုန်လုံးလုံးလုံးရင်းယူထားပေးတာနော်လုံးလုံးယူလာမိတာအဲ့ဒီအရာတွေအားလုံးအားစားဒါကျွန်တော်တို့ကပုံမှန်နဲ့ညင်တာဖို့အတွက်ကိုဒါကျွန်တော်တို့ခြားပြပေးလိုက်တာဖြစ်တယ်နော်အဲ့တော့မြောင်းလီအမတ်တဲ့ဂိတ်ပေါ်ကိုကျွန်တော်တို့မတက်ရတဲ့ကိစ္စမရှိဘူးမြောင်းလီမြို့ရဲ့အတွင်းထဲမှာရှိနေတဲ့ operation နဲ့ပတ်မှုတွေအားလုံးကျွန်တော်တို့သိတယ်ဘာဖြစ်ဆိုမြောင်းလီမြို့ထဲမှာဘယ်လမ်းဘယ်ကိုထွက်ဘယ်ရောက်လဲဆိုတာအကုန်လုံးသိနေရတယ်နော်နော်အဲ့ဒါမျိုးကျွန်တော်တို့ကမန်ရှင်းခေါ်ရအောင်အဲ့တော့အပွင့်လေဆုံးကျွန်တော်တို့ပြောပြရတယ်ကျွန်တော်ညောင်းနေတိုင်းလည်းအမတ်တစ်တရာအောင်မှာကျွန်တော်ရှိတယ်။ဘာလို့လဲ။ကျွန်တော်ညောင်းနေတဲ့ပတ်သက်ပြီးတော့မှဟိုဘက်မှာတိုက်ပွဲတွေဖြစ်တယ်။အမတ်တစ်တရာအောင်မှာကျွန်တော်ရှိတယ်။ဒါပေမဲ့တော့ဆောင်းကြည့်နေတာပေါ့။ဘလို့အနေထားမျိုးလဲ။ဘလို့အသွင်ပြင်းမျိုးလဲ။အခုထိုင်းဘက်ကနေပြီးတော့မှထိုင်းနိုင်ငံသားကြီးဝင်ကြီးကလာတယ်မလား။ခင်ဗျားတို့ဒီညောင်းနေတိုက်ပွဲမှာဖြစ်ခင်ကလေးကအယောစားတူလုပ်လာတယ်။အဲ့ဒါပါလဲဆိုတဲ့အခါကျတော့ထိုင်းနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့လေဒီဒီအဆောင်ညောင်းရီနဲ့ပတ်သက်တော့မှခင်ဗျားတို့ဒီကဲဆေးကြီးစခန်းဖွင့်တယ်လို့ခင်ဗျားတို့လုပ်ခဲ့အဲ့ဒီကဲဆေးကြီးစခန်းကိုဖွင့်တာနီးမှာပဲเนาะလောက်ကနီးမှာပဲထိုင်းနိုင်ငံမှာ NUG အစိုးရနဲ့အလွတ်တန်းထိုင်းနိုင်ငံရဲ့အဖွဲ့အစည်းတွေမတွေ့ရအောင်လားအဲ့ဒီထိုင်း NUG သက်ဆိုင်ရာလူကြီးမင်းနေနဲ့ထိုင်းနိုင်ငံမှာအလွတ်တန်းတွေ့တဲ့အချိန်မှာအခုညောင်းရီနေဆက်ထိုင်းမြန်မာမြောက်ပြည်နယ်ဆက်ဖို့လာတဲ့ထိုင်းနိုင်ငံသားရေးရဝင်ကြီးရအဖွင့်မိန်ကုန်းတော့လာမှာရောရဲတော့ဘာဖြစ်လို့လဲဆိုတော့စကားစနဲ့လက်ပေါင်းချင်းရိုက်ထားတဲ့ကိစ္စတွေကဘူးပေါ်သူဘောမှာကြောက်တဲ့အတွက်ကြောင့်စောချစ်သူလူနဲ့လက်ပေါင်းချင်းရိုက်ထားတဲ့ကိစ္စတွေကဘူးပေါ်သူဘောမှာဖြစ်တဲ့အတွက်ကြောင့်ဥမလာရင်းနော်မလာရင်းတော့ပါလို့ဒါပေမဲ့လာလာမလာလာပြီးထလာတယ်နော်ပီတာလာတယ်ပီတာလာတဲ့အခါကျတော့ပီတာနဲ့အဲ့မှာအကုန်လုံးကညီမအကြီးအကုန်လုံးပြောပြပြီးတော့မှပီတာကထိုင်းနိုင်ငံမှာရှိနေတဲ့ထိုင်းနိုင်ငံရဲ့အတိုင်းအဝိုင်းအတူတူဘာမေးခွန်းပြောပြသွားလဲဆိုတော့
မြန်မာပြည်အရေးနဲ့ပတ်သက်ပြီးတော့မှာထိုင်းနိုင်ငံမှာရှိနေတဲ့เนาะအဖွဲ့အစည်းတွေအားလုံးနိုင်ငံရေးအဖွဲ့အစည်းတွေအားလုံးကထိုင်းမြန်မာနယ်စပ်အရေးယာကိစ္စတွေအားလုံးကိုစောင့်ကြည့်ပေးဖို့အတွက်လိုအပ်တယ်ဆိုပြီးတော့မှာပီတာက message ပေးလိုက်တယ်အဲ့ဒီနောက်ပိုင်းမှာထိုင်းနိုင်ငံရေးသတင်းတွေထိုင်း TV channel တွေကတောက်လျှောက်ထိုင်းမြန်မာအရေးအကြောင်းကိုတောက်လျှောက်လွှင့်လာတယ်တောက်လျှောက်အဲ့ဒါသက်သေပဲကျွန်တော်တို့မြန်မာပြည်သူပြည်သားထပ်တောင်းမှာထိုင်းလူမျိုးတွေကမြန်မာနယ်စပ်အရေးကိုပိုတော့စိတ်နာတယ်ကျွန်တော်မြန်မာပြည်သူပြည်သားတချို့ကကြမ်းမပြောမဲ့ပါမဲ့ကဲမဲ့ဒါပေမဲ့ထိုင်းမြန်မာနယ်စပ်အရေးကိုထိုင်းနိုင်ငံရေးအတိုင်းဝိုင်းတွေထိုင်း TV channel တွေ TV channel တွေကအကုန်လုံးဒါပဲအကုန်လုံးကတရားဝင်တော့အကုန်လုံးကြည့်ပြီးတော့မှအလုပ်လုပ်ပြီးနေကြတယ်။ဒါကြောင့်လို့ရှင်ထိုင်းနိုင်ငံကိုကျွန်တော်တို့အားကျေးဇူးတင်ရမယ့်အပိုင်းတွေအများကြီးရှိတယ်။သူတို့ကြောင့်လည်းကျွန်တော်တို့တွေဒီဆဲဆောင်မှုတွေအောက်မှာကျွန်တော်တို့မရောက်ဘူး။အဲ့တော့ထိုင်းနိုင်ငံသားရဝင်းကြီးနဲ့နော်အကြမ်းမဲ့စစ်ကောင်စီတွေနဲ့စောချစ်သူတွေနဲ့ကျွန်တော်ပြောပြမယ်။ဒီຫນွေဥတော်လိုင်းကြီးမှာအသက်ခံရမှာကြောက်လို့ဆိုရဲစိတ်တက်နဲ့ပါခဲ့တာပေါ့ကျွန်တော်တို့မျိုးဆက်တည်းကျိုးစင်ကိုစိန်ခေါ်ခဲ့တာခဏလို့မတွေ့ဘူးလားဟမ်တော့ပေါ့တယ်နော်မြန်မာပြည်အတွက်အမှန်တရားကိုပြောလို့တတ်ဆိုရဲတီးပြောရဲလीဘာဖြစ်လဲခဏလို့အတက်ခံမင်းတော့အတက်ခံရတော့မယ်နော်မင်းတော့အတက်ခံရတော့မယ်နော်ဘာလဲဘာလို့ခင်ဗျားတို့တွေဒီအောက်တန်းကြတဲ့စိတ်တွေနဲ့လာပြီးတော့မှချင်းချောက်တာအဲ့ဒါအောက်တန်းကြအဲ့ဒါအောက်တန်းကြခဏလို့တတ်တိမရှိလို့လာချင်းချောက်အတိမရှိလို့ခင်ဗျားတို့ထမင်းဝင်ထားပြီးတော့မှနားချင်းတော့တယ်အတူတူပဲပြောတာပဲငါတို့လည်းပြောနိုင်အောင်ပို့ဆိုရစိတ်တက်ကုန်ပြီကျွန်တော်အခုပြောနေတဲ့အရာတွေအားလုံးကမြန်မာနိုင်ငံအတွက်ကြီးပဲမြန်မာပြည်သူပြည်သားတွေအတွက်ကြီးပဲတိုင်းသားတွေအတွက်ဖြစ်တယ်သဘောပေါက်လားလာမချင်းချောက်ချင်းချောက်တာအောက်တန်းသားတွေရဲ့လို့နော်ချင်းချောက်တာအောက်တန်းသားတွေရဲ့လို့အဲ့ဒီချင်းချောက်တာကိုလာပြီးလုပ်တဲ့လူတွေကခင်ဗျားတို့ပစွေလုံးတစ်မျိုးလုံးအားလုံးအောက်တန်းသားမွေးလာတဲ့တရားကျွန်တော်တို့အခုပြောနေတဲ့အရာတွေအားလုံးမြန်မာနိုင်ငံကောင်းသားကြီးပဲဖြစ်တယ်။နေဆက်ကြီးရအဆင်ပြေဖို့ပဲဖြစ်တယ်။ပြင်ပြင်းနဲ့တော့အမှန်တရားကြီးပေါ့။ဖဲတွေကတော့အခုအတွက်ကိုလေကားတစ်တည်းပို့ပြီးတော့မှဖြစ်လာဖို့ပဲကျွန်တော်တို့ပြောနေတာဖြစ်တယ်။ဒီအားလေးကိုခင်ဗျားတို့တွေဒီမခန္ဓာကြီးဆိုလို့ရှိရင်ခင်ဗျားတို့ရဲ့အုံနောက်ကိုမြန်မာနိုင်ငံအတွက်မတော့နဲ့ပေါ့ကျွန်တော်တို့ရဲ့အုံနောက်တွေမြန်မာနိုင်ငံအတွက်ကျွန်တော်တို့အုံစားခံတာအချင်းကရားပြင်းချင်းပေါပေါကခံရှာအတွက်ဒီအုံနောက်တွေကိုကျွန်တော်တို့အုံစားခံတယ်ဘာဖြစ်လဲကျွန်တော်တို့မြန်မာနိုင်ငံသားဖြစ်နေနော်မြန်မာနိုင်ငံသားဖြစ်ပြီးတော့မှမြန်မာနိုင်ငံအတွက်တော့အုံစားမရနဲ့ခင်ဗျားတို့စားကစားတွေရဲ့အုံနောက်အဟောတယ်ဘာပါ့နော်အဲ့ဒါလေးတက်ကျွန်တော်ပြတ်အဲ့တော့ထိုင်းနိုင်ငံသားရဝင်ကြီးကအပွဲအလင်းဆုံးပြောရမယ်ဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီเนี่ยသူကအချိန်ဆက်ရှိအချိန်ဆက်ရှိပြီးတော့မှအကြမ်းမဲ့စစ်ကောင်စီကလည်းညောင်နေတဲ့ပတ်သက်တော့မှစစ်ပွဲတွေဖြစ်တော့မယ်ဆိုတာပေါ့2024တလပိုင်းကလေးအတူတူတလပိုင်းကလေးအတူညောင်နေမှာစစ်ပွဲတွေဖြစ်လာမှာစစ်ပွဲတွေဖြစ်လာလို့ရှိရင်ဖောက်ပေါက်ပိတ်မှာကသူ့ရဲ့အောင်ချီရဲ့စစ်သားတွေဆိုတော့ပြီးစကားစားเนาะပြီးတော့မှထိုင်းနိုင်ငံကလည်းတကယ်အမေရိကန်ကမှရှိနေတဲ့ဒီလူကြီးမင်းနေရာလာကြတယ်နော်လာပြီးတော့မှထိုင်းမြန်မာနေဆက်အရေးကိစ္စတွေအားအကုန်လုံးဆွေးနွေးသွားတယ်အဲဒီကတော့ထိုင်းမှာရှိတဲ့နိုင်ငံသားရေးဝန်ကြီးကထိုင်းမြန်မာနေဆက်ရဲ့ဒီတက်ခရိုင်မှာဒီကျွန်တော်တို့စစ်ပြီးရှောင်တာနဲ့ကိစ္စနဲ့ပတ်သက်တော့မှလက်ခံရေးဆန္ဒတွေဖွင့်မယ်ဆိုတော့မှတို့လုပ်ခဲ့နော်အဲ့လိုမျိုးဆွေးနွေးနေတဲ့အချိန်ပြမှာပဲအဲလူကြီးနဲ့ထိုင်းနေရာအလို့ဆွေးနွေးမှုတွေလုပ်တဲ့အခါကျတော့မြန်မာနိုင်ငံဒီဘလို့အာဏာသိမ်းမှုတွေဖြစ်ခဲ့တဲ့ဆိုရဲအကြောင်းမြန်မာနိုင်ငံမှာအချက်မဲ့စစ်ကောင်စီကဘလို့လို့ရရဆက်ဆက်အာဏာသိမ်းခဲ့တယ်ဆိုရဲအကြောင်းထိုင်းနိုင်ငံမှာခေါက်မှာပဲเนาะဒီကျွန်တော်တို့မြန်မာနိုင်ငံရဲ့အာဏာသိမ်းမှုနဲ့ပတ်သက်ပြီးတော့မှပြကန်ပေါ့เนาะဂျီရိုနဲ့ပေါ့ဖိုင်နေနဲ့ပေါ့တပ်ပုံနေနဲ့ပေါ့နောက်အချက်မဲ့စစ်ကောင်စီအကြမ်းဖက်ခဲ့တဲ့တပ်တည်ံပစ္စည်းတွေအများကြီးပဲအဲ့ဒါတွေကိုတရားဝင်ထုတ်ပြပြီးတော့မှနိုင်ငံတကာကိုခြားပြပြလိုက်ပေါ့ထိုင်းနိုင်ငံသားကြီးရဝန်ကြီးကအဲ့ဒီမှာမလာရဲတော့လန့်သွားတယ်ဒီအချက်ကွဲမှောက်ကိုအញ្ញံကြောက်တယ်ဒီလန့်သွားတယ်เนาะအဲ့တော့အခုဒီညောင်ကြီးအခုစစ်ပွဲဖြစ်လာပြီဖြစ်လာတဲ့အခါကျတော့ထိုင်းချန်စီဦးတော့အခုပြေးလာတာမင်းအောင်လိုင်းရဲ့အောက်ခြေရာစစ်သားတွေပဲပြေးလာတာလေဒီချုံမြင့်တို့ဒီရလေးကိုထွင်းလာတာပေါ့เนาะ
ပြီးတော့ထိုင်းချန်စီရနာကိုပြည်ပြလာခဲ့စကားစားဘက်ကလူတွေကစစ်ဝင်စစ်စားမဝင်ထားအရောက်ဝင်ဝင်ထားတယ်။ကဘာကြီးကိုလိန်မှုလက္ခဏာမျိုးပြုသားတယ်။ဘာမှပေါ့။ကဘာကြီးကိုခဏလို့လိန်မှုလက္ခဏာမျိုးပြုသားတယ်။ဘာမှပေါ့နော်။ဥပမာခင်ဗျားတို့တွေဒီစစ်တိုက်ပြီးတော့မှခင်ဗျားတို့ကထိုင်းချန်စီကိုပြေးလာတာလေ။ဟုတ်လားမဟုတ်လား။ထိုင်းကြံစီကိုဘေးနားလဲရောက်လဲရောက်ပါခင်ဗျားတို့စကားစပတ်ကလူတွေအရက်ဝတ်ကိုချုပ်လိုက် sorry အရက်ဝတ်လဲထားတယ်အကုန်လုံးကမသိတော့ခင်ဗျားတို့ကစစ်ပီးချောင်းတွေပုံစံလိုမျိုးနဲ့ပုံမရိုက်ချင်တာဘယ်ရမလဲကျွန်တော်တို့ကခင်ဗျားတို့ဒီဘက်ထိုင်းတံတားနှစ်အဲ့ဒီနားမှာကျွန်တော်တို့ကတွားဆောင်တယ်လူကိုယ်တိုင်ဆောင်တာတော့ပွဲသားမလို့တခြားလူကြီးကန်းရောက်ကျွန်တော်တို့ကိုယ်တိုင်တွားဆောင်ကြည့်အကြည့်စားကြည့်စားကြည့်စားအဲစကားစလူတွေကြည့်အရက်ဝတ်တွေလဲတာအရက်ဝတ်တွေလဲတာအေးငါတို့ကိုယ်တိုင်စောင့်ကြည့်ထိုင်းရောက်ရှင်မြန်မာတွေကလေထိုင်းရောက်ရှင်မြန်မာတွေကလည်းဒါမျိုးကိုကြည့်ဖို့အတွက်ငါတို့လုပ်ကြည့်တာတော့ပေါ့တော့ပေါ့ထိုင်းရောက်ရှင်မြန်မာတွေစင်ကာပူရောက်ရှင်မြန်မာတွေနိုင်ငံတကာရောက်ရှင်မြန်မာတွေအားလုံးငါတို့လုပ်ပေးတာပြီလားတော့အဲ့ဒါလေးတွေကြည့်ပြီးတာငါတို့လာကြည့်တာအဲ့ဒါပဲမြန်မာပြည်သူပြည်သားတယောက်လာကြည့်တာအကုန်လုံးလာကြည့်တာလေအကြည့်ပဲမင်းတို့လိန်လို့မှမရမင်းတို့ချီလို့မှမရဒီကံလုံးမှာမြောင်ကြီးတိုက်တိုက်လေနေမြန်မြန်ရတာကြားနေပြီဟုတ်တယ်နော်ညကြီးကိုတိုက်နေတာ3နှစ်ရှိပြီနော်မြောင်ကြီးကိုကျွန်တော်တို့ကမြောင်ကြီးနဲ့ပုံစံအတူကိုကျွန်တော်တို့ကချပြခြင်းနဲ့ဆိုလို့ရှိရင်လောက်ကန်ကိုချပြလောက်ကန်နဲ့မြောင်ကြီးနဲ့ပုံစံတူတယ်အသွင်တူတယ်ကွာသွားတာကစစ်တိုက်ပုံတိုက်ကြီးတွေကွာသွားတယ်နော်စစ်တိုက်ပုံတိုက်ကြီးတွေကွာသွားတယ်အဲဘုဘမှာကြတော့အပြက်ရှင်းပလိုက်တာတခါတဲ့ဘယ်နေရာတိကိုအပြက်တိုက်မယ်ဆိုတဲ့အရာတွေအကုန်လုံးချပြပြီးတော့မှအကုန်လုံးတုံလိုက်ဇာကဆန်ဘက်ကလူတွေအားလုံးကခွေးကြီးဝက်ကြီးအကုန်ကြီးပဲအားလုံးအမြောက်ကြီးကြတော့ဇာကဆန်ရင်နဲ့ပတ်သက်တဲ့လူတွေကိုလူတချို့ကအကာအကွယ်ပေးထားတော့မရှိဘူးတော့တိတ်ခဲလို့ဒါတော့မရှိဘူးအဲ့တော့ဒီကိစ္စတွေကအကုန်လုံးကပွင့်လင်းမြင်တာမျိုးရှိအောင်တော့တော့ဒီကိစ္စကိုမရောက်နိုင်လုံးဝရှင်းလို့ရမှာပေါ့ဒီကိစ္စတွေကိုမရှင်းတတ်ဘူးပြဿနာပဲရှာတတ်တယ်။စောချစ်သူလည်းရှင်းလို့ရမှာမဟုတ်ဘူး။ကျွန်တော်တို့ကတော့ပြည်သူလူထုကတော့အကြံပေးတယ်။ရွှေကုတ်ကိုပြည်သူပိုင်းတိုင်လိုက်။ပြင်ပြည်သူပိုင်းတိုင်မှာ။ပြင်ပြည်နယ်မှာလုံထားတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်ရွှေကုတ်ကိုပြင်ပြည်သူပိုင်းပြန်သိမ်း။အပြည့်လို့လဲဆိုတော့ငွေမဲခဝါချတဲ့နေရာကြီးတွေ။သူကလောင်းကစားလုပ်တယ်။အထက်ထဲမှာပြည်သူစားတွေရှိတယ်။အထက်ထဲမှာဖဲဝိုင်းတွေရှိတယ်။နော်။အထက်ထဲမှာသူကပေါက်တောက်အကုန်လုံးတိုင်ရွှေကုတ်ကိုလည်းမူရစီဝါဖြန့်ချီတာနေလုပ်တယ်။မြောက်ကြီးအမတ်တတရာထိတ်မှရှိနေတဲ့ဇီးရန်တွေကခင်ဗျားတို့စောချစ်သူထွက်ထားတဲ့တလန်တွေကြီးပဲ။အခုလုံးတလန်တွေကြီးပဲ။စောချစ်သူနဲ့လက်ပေါင်းချင်းရိုက်ပြီးတော့မှဈေးတိုင်ဝင်လာတဲ့ကောင်တွေကြီးပဲ။ဈေးတိုင်ကခင်ဗျားတို့တွေကဗန်းပြဝင်လာတာ။ခင်ဗျားတို့အဓိကနောက်ွယ်မှာလုပ်နေတဲ့လုပ်ငန်းတွေကမူရစီဝါဖြစ်တယ်။လူမောက်ကိုကူးလို့ဖြစ်တယ်။တော့ပါပဲ။ဟုတ်လားမဟုတ်လားခင်ဗျားတို့ညောင်ကြီးအမတ်တတရာအောက်မှာလုံစားနေကြတဲ့လူတွေခင်ဗျားတို့လူမောက်ကိုကူးနေကြတာပဲ။ညောင်ကြီးအမတ်တတရာပေါ်နေမကူပါနဲ့အောက်ကနေကူပါ။900ပေးပါမယ်။အပြအသွားအပြန်1400 1500မဟုတ်လား။ဟုတ်လားမဟုတ်လား။ကျွန်တော်တို့ပြောပြတာတွေကိုခင်ဗျားတို့လက်မခံရင်စကားစသည်ဒီတက်စစ်ရှုံးပါစေ။ဒါအမှန်တရားကိုယူခြင်းပဲကျွန်တော်ပြောတာ။ကျွန်တော်တို့ဒီမြန်မာနိုင်ငံသားညောင်ပြီးရရင်ညောင်ပြီးသာရခဲ့ရင်ကျွန်တော်တို့ကအဲ့ဒီအောက်ကနေသွားကြမှာအဆင်မပြေဘူးကျွန်တော်တို့အောက်ကနေကူဖို့အတွက်လာတာလည်းမဟုတ်ဘူးကျွန်တော်တို့ကအဲ့ဒီညောင်ပြီးအမတ်တက်တရားပေါ်ကနေပြောမှာရင်ပေါ်ခေါင်းပေါ်ညောင်ပြီးကူတဲ့ကိုဝင်သွားရမယ်အခွဲထဲမှာကျွန်တော်တို့တွေကပါတယ်ဘာပါလဲအဲ့တော့ကျွန်တော်တို့ကညောင်ပြီးမျိုးနဲ့ပတ်သက်ပြီးတော့မှာလေအဲ့ဒီတောင်ရင်းဖြစ်ကိုလေနဲ့ကူပြီးအောက်တန်းကြကြဘယ်တော့မှမဝင်ဘူးဝင်ပြီးကျွန်တော်တို့အတန်းချင်းရှာလို့ရတယ်သဘောပေါက်လားညောင်ကြီးယူထဲမှာဝင်ပြီးတော့မှတပုတ်မိချိုက်နော်ဖိဘိုဘော်ဒီမှာတင်းအကုန်လုံးတင်းပြီးကျွန်တော်တို့တွေကလုံးရမလုံဘူးဘာဖြစ်လို့လဲညောင်ကြီးမျိုးရဲ့ကိစ္စကံတွင်နေစဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့မလုံအထက်မှာလူကြီးတွေအကျိတ်အနေဇုံနေကြတယ် KN နဲ့ KN PC တို့ပကြအဖွဲ့စည်းတွေနော်စောချစ်သူတို့အကုန်လုံးပတ္တနာရိုက်နေတဲ့ကိစ္စတွေစကားစနဲ့လုံးပန်းနေတဲ့ကိစ္စအကုန်လုံးအထက်မှာတော့အကျိတ်နေဖြည့်ရှင်းနေတဲ့ကိစ္စကာလာကြီးဖြစ်နေတယ်ဆိုတော့ကျွန်တော်တို့တွေကအဲ့ဒီမှာတော့အဲ့တချက်ကိုကျွန်တော်ကဆောင်ကျောင်းတွေ့ကျင်တာပါလေအဲ့ဒီဒီချစ်ချီတရားတင်းနဲ့ချစ်ချီတရားနဲ့ပါပေါ်သူလေးအလံအယောင်ဝင်ပြောင်းဦးကြပြင်းရင်ကရင်ပြည်နယ်မှာ
ဒါကြောင့်ပြီးတော့မှတော်လိုင်းလောက်ကြတယ်ခူပေါင်းတော်လိုင်းအလံမဟာမိတ်အလံတွေတော်ပြီးတယ်အဲ့ဒါမှသာလဲအမှန်တရားအစစ်အမှန်ဖြစ်တယ်အဲ့ဒါမလုပ်နိုင်ဘူးဆိုလို့ရှိရင်လှည့်သားထားတာလည်းအတူပဲစစ်ပွဲဒီစစ်ပွဲအစစ်မဟုတ်ဘူးစစ်ပွဲအယောင်ညာအတူအယောင်နေထားလို့ဒါကြောင့်တော့လုံးဝတဲ့အနေအမျိုးပေါ့သဘောပေါက်လားမသိဘူးနော်စိတ်မဆိုးနဲ့အမှန်ကန်တိုက်ရင်အမှန်ကန်တိုက်တဲ့အသွင်တွေပေါ်ရမယ်အကြောတွေ့ကျင်တာမြောက်မျိုးမှာကျူးစုပါကြီးโอเคအဲ့ဒါလက်ခံတိတ်ကောင်းတယ်အဲ့ဒီအောက်ကပုံတွေသွားရိုက်ကြတယ်တိတ်ကောင်းတယ်ဘယ်လိုနော်ပုံတွေသွားရိုက်ကြတဲ့ဟာဒီအခြေအဆက်နဲ့သွားရိုက်ကြတဲ့သူတွေလည်းအများကြီးနဲ့အဲ့ဒီမြောက်မျိုးမှာကျူးစုပါကြီးဆိုတဲ့ဆိုင်းဘုံအောက်မှာပုံရိုက်ကြအခြေအဆက်တွေလည်းပါတယ်အများကောင်းတယ်နော်ဒါပေမဲ့ဘတ်မြောက်ကြီးအမတ်တစ်တရားရေးစစ်ကူကြီးအလုံးလုံးမြင်ပြရတော့အဆင်ပြေသေးတယ်မြောက်ကြီးအမတ်နဲ့တရားခိတ်ပါစစ်ကူရီအလုပ်လုပ်နေတာစဉ်းစားနေတာ။ဒီနေ့မှာပညာတတ်တွေအများကြီးရှိပါဘူး။ဒီနေ့မှာနိုင်ငံတကာနဲ့အခြေဆက်လုပ်ရတဲ့လူတွေအများကြီးရှိပါတယ်။နော်ဒီညလေးအားလုံးဒီနေ့မှာရှိနေတဲ့ PN အဖွဲ့အစည်းတွေကပဲဖြစ်ဖြစ်ပြင်းပြီးတော့အားလုံးကအဲ့ညလေးအကုန်လုံးနေရာကြီးတွားတော့မှဖြစ်ပါတယ်။စကားစပတ်ကလူတွေနေရာပေးထားပြီးတော့မှရရှိတဲ့အခွင့်အရေးကိုဖွဲ့ဝေနေတာဒီခြေတန်းမှာတော်လန်ကြီးကိုတိုက်ပြီးနေတဲ့ကလေးတွေအမနာအာနာတင်းနေပေါ့နော်ကျွန်တော်တော့ပြောစရာအဲ့တော့အရှိတန်းမှာကတော့ကလေးတွေကတော့အသက်ကြီးစော့ yeah တိုက်ပြီးနေလုံပြီးနေဖြုတ်ပြီးနေစကားစားတွေတက်လာလို့ရှိရင်လမ်းကြောင်းတွေဝိုင်းပိတ်ပြီးနေအနောက်ဘက်မှာရှိနေတဲ့လူကြီးတွေကတော့ရောက်ပြီးတရားခိတ်ဒီမှာရရှိတဲ့အခွန်ပန်းတာတွေကိုစကားစားနဲ့ပတ္တနာရိုက်ပြီးတော့မှခုတ်ပြီးစားတောင်းနေကြတယ်ဆင်မပြေဘူးအဲ့တော့နောက်ွယ်ကလူကြီးတွေကနောက်ပြီးမနေပါနဲ့မအားလာနဲ့နောက်ပြီးနေတဲ့လူကြီးရဲ့เนี่ยตนรู้เนี่ยอแจ็ดๆล่ะอแจ็ดๆล่ะญาติญูตั้งนี่มีสูชิสากะซาเนี่ยบ้ามากูตนรู้ว่าปัดตัดเสียบ้าเจ้ามามีชื่ออกုံตั้งอกုံลงตั้งพี่ออกมาญาติเนี่ยอมัดติ1ตะดาไดพอมาชื่อนี่แหละสากะซาวันนั้นเนี่ยอารมณ์อกုံลงไอ้ยาเนี่ยไอ้วันนั้นเนี่ยอกုံลงตั้งอารมณ์กินทีเนี่ยอวยซีอ่ะดาริอกုံลงตองนี่ดูท้ายอ่ะแม้อดีตานี่พี่อ่ะไอ้อย่านี่พอมาท้ายยอกชื่อมีมานี่เนี่ยနိုင်ငံတကာရောက်နေတဲ့ရွှေမြောင်ပါးရဲ့အားလုံးဒီအချက်လက်တွေပေါ်မှာကြည့်ပြီးတော့မှမြောင်လူမျိုးကိုစိတ်ချတတ်ချနဲ့လာပြီးတော့မှရှင်သန်ရဲတဲ့အခွင့်အရေးကိုဖြစ်အောင်ဖန်တီးပေးရအောင်အခုကမြောင်လူမျိုးကတိတ်နေလို့သာပြောနေတာအနောက်ဘက်မှာစစ်ခွေးမျက်နှာတွေကိုကြည့်ကြည့်ဘူးမှမလားလောက်စစ်ခွေးမျက်နှာကြီးတွေကြည့်နေစစ်ခွေးမျက်နှာကြီးကြည့်ပြီးတော့မှမြောင်လူမျိုးတွေကိုမုံဝင်ခြင်းဘူးနော်ကော်သူလေးအလံကိုကြည့်ပြီးတော့မှနော်ပြင်ဒီနေရဲ့ကော်သူလေးအလံကိုဒီမြောင်ဒီအမှတ်တိခိတ်မြောင်ဒီအမှတ်နဲ့ခိတ်ပါကျွန်တော်ကကြည့်ပြောပါအေးကော်သူလေးအလံအဲ့လိုလေးပြပြောပါကျွန်တော်ကဝင်ချက်အမွေးလေးခဲ့ချက်အခုကညောင်ရီဘက်ကူပါလားကူပေါက်ကနေဝင်တော့ရတာပေါ့ကူပေါက်ကဘာလို့ဝင်လဲကိုကတခုမှမပေါ့နော်ကိုကတခုမှမပေါ့အခုပေါက်ကနေပြတော့မှမပေါ့ကျွန်တော်တို့ကတရားဝင်အပေါက်ကပဲဝင်အဲ့ဒီတရားဝင်အပေါက်ကြီးကော်သူလေးအလံတွင်ပြတာနဲ့တရားဝင်အပေါက်ဖြစ်တော်လန်ကြီးဘတ်တော်သူဘတ်တော်သားကြီးမဟာမိတ်တို့ရဲ့အလံတရားဝင်နှုတ်ကြတဲ့အပေါက်ပြတယောက်ကောင်ဥကောင်ဆင်ရွယ်ထားတဲ့တော်လန်ကြီးမဟုတ်ဘူးနော်အဲဒါကြောင့်အဲ့ဒါမျိုးပေါ့အဲ့တော့ပြင်းပြင်းနဲ့ပြင်းပြင်းနဲ့အတွက်ကိုလူဆက်တတိယဒီလောက်ကြီးအောင်မှချပြလာပြီဆိုတော့နော်အဲ့တော့လှုပ်ဆောင်နေကြတဲ့လူတွေအားလုံးပေါ့နော်အဲ့ဒါလေးကိုတတိယနေ့နည်းနည်းလေးတော့ခြားသိချင်ပါတယ်အဲ့ဒါကြောင့်ဘူးရန်နိုင်သတင်းစာရှင်းလင်းပါနော်ပုတ်ခွေပြပြတင်းစာရှင်းနေမှာဘုံရနိုင်ဘယ်ကနာတာလဲဖြင်းညွှန်းရဲ့တောက်ကနေလာခဲ့တယ်နော်ရဲဝင်တာလုပ်ခဲ့တယ်ပြီးတော့ဒီဘက်ကိုဘုံရနိုင်ဒီအဖို့မှုလူစီကိုရဲ့လူယုံဘက်ကိုလည်းလုပ်ခဲ့တယ်ပြီးတော့အခုဘူတာဘုံရဲ့ဆရာဖြစ်သွားတယ်ပြီးရင်တိုက်ပွဲတိုက်တမျှကိစ္စတွေကိုတင်းစာရှင်းနေမှုလုပ်တာမတွေ့ရဘူးဘယ်လိုပုံစံနဲ့လုပ်သွားလဲကျွန်တော်တို့ဒီကြီးသားတွေကအရှင်းကြီးမရှင်းပဲဖြစ်နေတည်တယ်အဲ့တော့ဘုံရနိုင်ကစကားစားနေကိုရမှာပတ္တနာဖြစ်နေတဲ့ပုံစံပေါက်နေတယ်လို့ပဲတာကျွန်တော်ပြောချင်တယ်။ဘူတာဘွားကတော့စစ်တိုက်ပြီးလဲရတာ။တအားတော့တိုက်တာပဲ။ကြီးကနေတော့မှသူကတော့ဝေါ်ပြီးတော့ပြီးနဲ့လုပ်ပြီးရှာပါတယ်။လူငယ်ဆိုတော့လေ။နော်လူငယ်ဆိုတော့သူပြည့်ပြတ်တသားနဲ့သူကခြားတာပဲလုပ်တာပဲ။ဒါပေမဲ့ဘူတာဘွားရဲ့ဆရာဖြစ်တဲ့ဘူရန်နိုင်ကတော့စကားစားနေဘလို့အပီးကြီးရှိနေတော့မသိဘူး။တေချာတာကတော့မပြတ်တာဘူရ။ဘာမှမပြတ်ဘူး။မပြတ်သားတဲ့အကွက်တူရ။ဘင်းဘူရန်နိုင်ကစောချစ်သူနဲ့ဘလို့ဆက်ဆံရေးရှိတယ်လေ။ဘူရန်နိုင်ကစောချစ်သူနဲ့ဘလူဆက်ဆံရေးတွေရှိတယ်စကားစားနဲ့ဘလူဆက်ဆံရေးတွေရှိတယ်เนาะအပုံချပြပြီးရင် KN နဲ့ဘလူတို့အလုပ်တွေလုပ်တယ်လေ
ဒီလူဒီသားတွေကိုတရားဝင်ချပြအေးအေးတို့အေးအေးတို့နောက်ပြီးတော့မှဒီညောင်ပိုင်းညီနောင်အဖွဲ့တွေဆိုအကုန်လုံးကလီးယားအကုန်လုံးပုံမှန်နေတဲ့အကုန်လုံးချပြတယ်ကျွန်တော်တော့ဗီတာဝင်ဓာတာဖြစ်ပါတယ်ဘယ်နေရာတွေကိုတာဝန်ဓာတာဖြစ်ပါတယ်အကုန်လုံးတရားဝင်ချပြတယ်အင်ဂျင်နီယာမှဘူစောရန်နိုင်ကအဲ့လိုမျိုးကလီးယားပုံမှန်နေနေနဲ့ချပြတာမရှိဘူးလင်းသာရှင်းနေပြတာလည်းမတွေ့ရသေးဘူးเนาะเอ็นดีเนี่ยมาเราก็เอ็นดีเนี่ยมาอภเผ่กองเปียงๆซะสิอะไกยปูยันไนนูไอ้หลุมนี้ไม่ลงไหนไอ้หลุมยောက်นี่โตเต็งไตกวยไตได้เนี่ยเนี่ยกูเทไล่เอ็นดีเนี่ยมาบูซ้อยันไนนูนี่ทับกูตัดจ้วนเนี่ยปัญญาชินนี่ปกปู่นี่สิตรุลาไตเลยนะตะเกียบเปียปูยันไนนูอ่ะมาเป็ดมาเป็ดตาประเดปုံตันเนี่ยยောက်นี่เกษาก็ก้านเลยเลยสมมุติเอ็นดีเนี่ยมาบูซ้อยันไนนูทับกูตาได้อภเผ่ดีอย่างสิเนาะမပြတ်မပြတ်စကားစမ်းနဲ့အပီးလုံနေတဲ့အခွက်တည်းဟာအတွင်းလူများပူတည်ကျွန်တော်တို့ကပပလေးပဲအတွင်းထဲမှာတကယ်ရှိနေတဲ့လူတွေကပူဆိုးရနိုင်ပြီဘယ်ဘယ်ချီလန်းနေလမ်းတည်းလဲဘယ်ချီလန်းနေလမ်းတည်းလဲဘယ်အခွက်တွေရွှေ့နေဟာတာတည်းလဲစကားစမ်းနဲ့ဘလို့အပီးလုံတည်းလဲစောချစ်သူနဲ့ဘလို့အပီးလုံထားတည်းလဲစစ်ကိုဘလို့ပုံစံတိုက်တည်းလဲဘလို့ဘီဟာလုံထားတည်းလဲဒါတွေအတွင်းထဲကလူတွေကပူတည်အထဲထဲမှာစစ်တိုက်နေတဲ့လူတွေကပူတည်အထဲထဲမှာရှည်တန်းကိုသွားနေတဲ့လူတွေကအကုန်လုံးပူတည်ဟုတ်အလုံးပေါ်ကြီးအဲ့တော့အဲ့ဒီကိစ္စတွေအားလုံးကိုပုံဝင်နေနေတဲ့တိတာမြင်တာဆိုတာချပြပြီးဖို့တော့လိုအပ်ပါတယ်လို့ဒါကျွန်တော်ကတော့ပြောပြချင်ပါတယ်နော်အဲ့ဒီကိစ္စတွေကိုပုံဝင်နေနေမချပြလို့ရှိရင်ရှေ့လျှောက်ကတော့ဘူတာဘုံရဲ့ image ကကျသွားနိုင်တယ်ဘူဆော့ဘုံရဲ့ image ကကျသွားနိုင်နော်ဘာကြောင့်လဲဒီငွေတွေကအင်မတန်ကိုသူတို့ရဲ့စိတ်ကယူရှင်းနဲ့တိုက်လိုက်တာပဲတင်းစုတင်းလိုက်တာပဲရွေးချင်ချင်နဲ့သွားနေသူတို့ကလူငယ်ခေါင်းဆောင်လို့ပြောလို့ရတယ်နော်လူငယ်ခေါင်းဆောင်ဒါအပွင့်နေဆုံးပြောပြတာနော်အဲဒါကြောင့်ကျွန်တော်ကဒီကိစ္စလေးတွေကိုကျွန်တော်တုံ့တက်ပြတဲ့အခါမှာဘယ်သူဒီအတိအကမိန်ပွိုင်းကြလောက်မလဲဆိုတဲ့အကြောင်းကိုကျွန်တော်ကတေချာစဉ်းစားပြီးတော့မှကျွန်တော်ကခွဲခြားပြီးပြောပြတာနော်အဲ့တော့ဘူဆဲဘူဆောရဲ့နိုင်ငံဒီကိစ္စနေအားလုံးကိုတော့သတင်းစာရှင်းလင်းပွဲမလုပ်ဘူးဘူဆောချစ်သူနဲ့လည်းသတင်းစာရှင်းလင်းပွဲမလုပ်ဘူး KN နဲ့လည်းသတင်းစာရှင်းလင်းပွဲမလုပ်ဘူးဆိုလို့ရှိရင်တော့ image ကရှေ့ချောင်းမှာဘယ်သူတွေကြလာနိုင်လဲဆိုလို့ရှိရင်ဘူတာဘုံတော့ image ကကြလာနိုင်တော့အင်းလေးကြလာတယ်နော်ပြည်သူပြည်သားတွေရုံချင်းမှုတွေနေလာတယ်ပြည်ရင်ပြည်သူလူတွေရုံချင်းမှုတွေလည်းနေလာတယ်ဘာကြောင့်လဲဆိုတော့ဒီအချက်အလက်တွေကိုထောက်ပြတဲ့အထက်မှာပြည်ရင်လူတွေရမယ်ပါတယ်အတွက်ကြောင့်တကယ်ပြည်ရင်လူတွေမှာဒိဋ္ဌိတဲ့လူတွေလည်းဒီအချက်လက်တွေကိုလာထောက်ပြကုန်ထောက်ပြကုန်ဆိုတော့ဟိုတခြားလူထောက်ပြတာအထက်အတွင်းထဲလူတွေထောက်ပြတာအပူတော်မှမှန်နေနေတယ်လို့ဒါကျွန်တော်တို့ပြောလို့ရတယ်အတွင်းထဲလူတွေကဘူးတည်တာပေါ့ငါတို့ကဘယ်လိုခြေလိုက်နေလားနဲ့တည်းအဲ့ကွက်တွေရွှေ့တယ်လေဘလူတွေလုတ်တယ်လေဆိုတာအတွင်းထဲကလူပြပူတည်တာပေါ့နော်အဲ့ဒါတွေကိုချပြဖို့ပဲလူအပ်ပါတယ်လူဒါကျွန်တော်တို့ပြပြချင်ပါမချပြဘူးဘူစောရနေဒီကိစ္စတွေကိုမရှင်းပြဘူးလက်နက်ကိစ္စတွေကိုမရှင်းပြနိုင်ဘူးဟိုတလောတော့ဖြစ်သွားတဲ့ကိစ္စအဲ့ဒါဘူစောရနေနဲ့ဆိုင်တယ်ဘူတာဘုံနဲ့ဘာမှမဆိုင်လက်နက်ကိစ္စတွေကနော်ဘူစောရနေကိုမိဖို့အများကြီးတော့ရမှာအပြည့်ဆိုဘူစောရနေကဘူတာဘုံရဲ့ဆရာပဲသူကဒါဟာလုပ်ဆိုရင်ဘူကတော့ရတယ်နော်သူကတရတရတရားလို့ဆိုလို့ချင်းလောက်ရသူဒီညမှာထားဆိုရင်ထားလိုက်ရအဲ့တော့ဘုရားဘောကသူတို့ရဲ့အမိတ်အတိုင်းပဲသွားတာနော်ဒီဒီသူဆက်ဆိုင်ရေးမှာဘုရားဘောနဲ့ကဘာမှပြောကြမှာမဟုတ်ဘူးတိုင်းသားအားလုံးနဲ့သူညက်တက်တယ်သဘောလဲကြလူငယ်လဲဖြစ်တယ်ဒါပေမဲ့သတင်းစာရှင်းလင်းမှုမလုပ်ကြဘူးဟိုဘူဆောင်းရနေတာမလုပ်တော့ image တရားဘုရားဘောစီရိုက်ခတ်လာတယ်ဒါမကောင်းဘူးအဲ့တော့လက်နက်ကိစ္စတွေလည်းမျိုးကုန်နေမျိုးစားတွေလည်းအများကြီးပဲရှိတာထောက်ပြကြရတယ်အများကြီးပဲရှိတာသဘောပေါက်လားမလားထောက်ပြကြရတယ်အများကြီးပဲရှိတာအဲ့တော့ဘူဆုံးရနိုင်တဲ့ဘူဆော့ချစ်သူနဲ့ဘလူပတနာရိုက်ထားတယ်လေဘူဆုံးရနိုင်တဲ့ဘူဆော့ချစ်သူနဲ့စကားစတဲ့ဖွဲ့ရမှာဘလူပတနာရိုက်ထားတယ်လေပြီးတော့ဘလူမျိုးလောက်ထားတယ်လေဒီယာနေနဲ့ပတ်သက်ပြီးအပေါ်မှာကစကားပြောဖို့ခံနေတာကျင်ရတဲ့အဖွဲ့ကြီးကစကားပြောဖို့ခံနေတဲ့ခံနေမယ်လို့ထင်တာပဲဒါပေမဲ့ပြည်သူကရိတ်မိလာကြပြီနော်ရိတ်မိလာကြပြီဆိုတော့အတန်ထွက်ပြီးလာကြပြီအတန်ထွက်လာကြပြီဒါကိုစိတ်မဆိုးရအောင်အဲ့တော့ဒီအစိပ်ပိုင်းတွေကတော့ဒီလိုရှိပါတယ်ဒီအချမ်းရှိပါတယ်ဆိုတဲ့ຢာတွေကိုဘူဆုံးရနိုင်လို့ကညောင်ပြီးအမှတ်တတာညောင်ပြီးအမှတ်နဲ့တတာမှာလင်းစာရှင်းနေပွဲလုပ်ဖို့သင်ပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်အဲ့ပွဲနဲ့ပတ်သက်တဲ့ຢာပေါ့ပြီးတော့မှ client တို့ကအုတ်ချွေးအပိုင်းနဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးတွေရှိပါတယ်ဟိုဘယ်လိုဆိုတော့ဒီကွာဒီကွာမှအဲ့ဒီကိစ္စတွေကိုရှင်းပြလာအပိုင်းနဲ့ထွက်ဝင်လာတယ်အဲ့ဒါတွေကိုမလုပ်ဘူးဆိုလို့ရှိရင်တော့အထက်ထဲမှာရှုပ်နေတယ်အထက်ထဲမှာအချင်းချင်းရှုပ်နေတဲ့ပြဿနာတွေအားလုံးကအဲ့ဟိုကျွန်တော်လည်းမနေ့ကလည်းပြောပြီးသွားပြီ။ကိစ္စတခုကိုစုံမြင့်ချက်ချတော့မယ်ဆိုလို့ချင်းညနာထောင်းနေရတယ်မလား။ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကြီးကတော့အဲ့လိုမျိုးညနာမထောင်းဘူး။
နိုင်ငံကြီးနဲ့တော်လိုင်းကြီးနဲ့တော်လိုင်းတော့နေတဲ့ခါမှာအသက်ပြီးပြီးတော့ရင်းပြီးလုံးတာလူငယ်တွေလည်းအသက်ရင်းပြီးချတာနော်ပြင်လူမျိုးလည်းအသက်ရင်းပြီးကြိတ်ကြအခုလုံးကအသက်ရင်းပြီးကြိတ်ကြအသက်ရင်းပြီးချကြတဲ့ကိစ္စကိုအခုခုဆုံးဖြတ်ချက်ချတော့မယ်ဆိုလို့ရှိရင်ညနာကြီးတိမယ်ဆိုလို့ရှိရင်အဆင်မပြေဘူးဒါလို့အရှိမအသက်ပြီးတဲ့ပြီးပြီးတော့မှစစ်ခွေးလာတဲ့နန်းတွေကိုပိတ်ပြီးတဲ့ကလေးတွေအများကြီးပဲတော်လိုင်းအဖွဲ့စီတွေအများကြီးပဲအရှိမအသက်ပြီးပြီးကိုလမ်းကြောင်းပိတ်နေထားတာမိကြီးခုဘူတာပေါ့ဒီလိုမျိုးတွေအများကြီးအောင်မြင်မှုတွေဖြစ်လာဖို့အတွက်ကွန်ကရစ်မှာအများကြီးလမ်းမိပေးတဲ့ကိစ္စအများကြီးပဲနော်ဒီဘက်မှာတော့နာမည်တခုအလွတ်ဘလော့ဆိုပြီးတော့မှယူလို့ရတယ်ဒါပေမဲ့အရှိမလမ်းကြောင်းတွေလမ်းကြောင်းတွေစကားစားလာတဲ့လမ်းကြောင်းတွေကိုဝိုင်းပိတ်ပေးထားတဲ့အခွင့်အရေးအများကြီးရှိတယ်ဒီဘက်ကတော့အလံလေးတင်လိုက်လွယ်လွယ်လေးပဲဖုန်လိုလေးရိုက်လိုက်လွယ်လွယ်လေးပဲဒါပေမဲ့ခုဘက်အရှိမပေါ့အသက်ပြေးပြီးတော့မှဒီကျွန်တော်တို့စစ်ခွေးတွေလာတဲ့လမ်းကြောင်းတွေပိတ်ပြီးနေတဲ့ကိစ္စအများကြီးပဲသူတို့တည်သွားတာသူတို့ရဲ့တငယ်ချင်းသူတို့ရဲ့မိတ်ဆွေကြာဆုံးသွားတာတော့မှသူကြိတ်ပြီးဖြည့်ရှင်းနေတဲ့ကလေးတွေအများကြီးရှိကြိတ်ပြီးဖြတ်တန်းနေတဲ့ကလေးတွေအများကြီးရှိဒါအမှန်တရားဘာကြောင့်လဲဆိုတော့ကွန်ကရစ်မှာကျွန်တော်တို့ကလေးတွေလည်းအများကြီးရှိတာကလေးတွေပြောပြတာအခုကျွန်တော်တို့ရဲ့ကျွန်တော်တို့မင်းတို့ဘာဖြစ်လို့ profile မင်းကြောင်းတာကြောင်းတာပေါ့များတဲ့ကျွန်တော်တို့ကြာသွားတာသူတို့မှာမီဒီယာအားနေတယ်နော်ဒိမီဒီယာအားနေတယ်အဲ့လိုမျိုးအဲ့လိုမျိုးနေရာကြီးတော်လိုက်နိုင်တဲ့နေရာကြီးရှိတယ်။အဲ့ဒါလည်းရှိတယ်။အဲကြောင့်ကျွန်တော်ကမြောက်ပြည်ကိစ္စနဲ့ပတ်သက်လာလို့ရှိရင်အပေါ်ရံဆုံးရောက်ပြီ။မြောက်ပြည်ကိစ္စပတ်နဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့ကဟိုဒီလူပဲတွေ့ဝိုက်ပြီးလှုပ်ရှားနေသလားဆိုတာတော့မှကျွန်တော်တို့မြင်လာတယ်။ပြင်းပြင်းနဲ့မှလေဘာပေါင်းမှုတိုင်းနေကြတယ်အများကြီးပဲ။တချို့ကအတန်အောင်တော့တိုင်းတယ်အများကြီးရှိတယ်။အဲကြောင့်ကျွန်တော်ကပြင်းပြင်းနဲ့မှအဲမြောက်ပြည်ကိုစောင့်ကြည့်နေတဲ့တခြားနေရာတွေကိုလည်းကျွန်တော်တို့သွားကြည့်ကျားနေရာဒီမှာစကားစားရဲ့လေရင်ပေါင်းတဲ့ကြောင့်เนาะဒါကျွန်တော်ပြောတာအမှန်တရားနေတော့စကားစားရဲ့လေရင်ပေါင်းတဲ့ကြောင့်အသားတွေတစားတွေလွင့်သွားတဲ့ကလေးရှိရင်သူတို့စီကိုကျွန်တော်သွားတယ်သူတို့စစ်တိုက်တဲ့နေရာဒီကျွန်တော်ရောက်တယ်သူတို့စစ်တိုက်တဲ့ရှေ့တန်းနေနေဒီကိုကျွန်တော်တို့ခုလိုက်သွားတယ်အခုကျွန်တော်ထပ်သွားအောင်ပါအဲ့ဒီစကားစားရဲ့လေရင်စစ်ဘုံထံကြောင့်အသားတစားတွေဖြစ်သွားတဲ့ကလေးရဲ့ကြံခဲ့တဲ့အမျိုးသမီးတွေဖြစ်တဲ့ကကျွန်တော်တို့တွေ့ရှိတယ်စကားတွေပြောရအောင်ဤပြည်သားကိုအမှန်တရားတွေအကုန်လုံးချက်ပြမရအောင်မချကြလို့တော့မဖြစ်ဘူးဒိစားရအောင်ပါဘာဖြစ်လို့လဲဆိုတော့တက်လာရင်သူတို့ selfie ပုံကြီးပဲတက်လာတယ်သူတို့ပဲ attention ဝိုင်းယူနေကြတာလူလူစုကောင်းသားကြီးတို့ပဲ attention ဝိုင်းယူနေကြတဲ့ပုံစံမျိုးတွေဒါကျွန်တော်တို့ကတော့မဖြစ်စေချင်ဘူးအရှိမအနစ်နာခံပြီးတော့မှတိုက်ပွဲဝင်ပြီးနေတဲ့ကလေးတွေရဲ့ဘဝတွေအမှန်တရားတွေအများကြီးကျွန်တော်ဒီလိုမျိုးနဲ့မိတ်ဆက်ပြီးလို့ပြောရတယ်။အဲ့ဒါခေါင်းဆောင်ကောင်းကြီးရဲ့လုပ်ပေးရမယ့်အလုပ်ဟုတ်ကဲ့ဒီလိုလေးကဒီလောက်ပါပဲเนาะအဆုံးကြည့်ပြီးသူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏလေးကြာမှာနောက်ထပ်တရေတစ်ပုတ်ဗီဒီယိုတစ်ပုတ်နဲ့ပြန်တွေ့ကြမယ်เนาะ